ရင်တစ်ခေါက်မှာတော့ကျွန်တော်တို့ HTML heading အကြောင်းပြောပြပြီးဖြစ်ပါတယ်။ဒီတစ်ခေါက်မှာတော့ကျွန်တော်တို့ရ HTML ရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့ paragraph အကြောင်းပြောမှာဖြစ်ပါတယ်။ paragraph အကြောင်းမှာကျွန်တော်မပြောခင်မှာအရင်ဆုံးကျွန်တော်အရင်ဆုံးကုတ်ကိုအရင်ဆုံးရေးပြချင်ပါတယ်နော်။အဲ့ဒါဘာကြောင့်ကျွန်တော်အရင်ဆုံးရေးပြလဲဆိုတာနောက်မှာရှင်းပြပါပြီ။အဲ့တော့ control n ဒါမှမဟုတ် command n ပေါ့နော်။ဟိုနှိပ်လိုက်လို့ရ။အဲ့တော့ဒါကိုဒါ control တော့ html နဲ့စာတယ်ဆိုတော့ကျွန်တော်တို့စာရေးရအောင်เนาะအဲ့တော့ကျွန်တော်တို့က paragraph exercise.html လို့ပေးလိုက်ပါเนาะအဲ့တော့ကျွန်တော်ဘာမှတော့မလုပ်သေးဘူးเนาะကျွန်တော် html ရေးလိုက်မယ် slash html ဆိုမယ်เนาะ head เนาะကျွန်တော်ဒါကိုဘာကြောင့်ထပ်ခါထပ်ခါရေးပြလဲဆိုတာအကြောင်းရှိပါတယ်။ဘာကြောင့်လဲဆိုတော့ဒီကိုရေးတင်တယ်ပေါ့နော်။ဒီ code practice အနေနဲ့ဘယ်လိုရေးတင်လဲဆိုတော့ကျွန်တော်ပြောချင်တယ်ပါ။အဲ့တော့ကျွန်တော်တို့ကဒီဟာမရေးချင်မှာကျွန်တော်စာတစ်ခုရေးလိုက်ပါမယ်နော်။ This is test လို့ရေးလိုက်ပါမယ်။ဒါစာဖြစ်တယ်ပေါ့နော်။ကျွန်တော် copy ကူးလိုက်ပါမယ်။အများကြီးကျွန်တော် copy ကူးလိုက်ပါမယ်။Okay. So ကျွန်တော်တို့စာတွေကတဖြည်းဖြည်းများလာပြီပေါ့เนาะကျွန်တော်တို့အပြင်မှာအလုပ်လုပ်တော့ပဲများလာပြီပေါ့ So များလာပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီတိုင်းသုံးလို့အဆင်မပြေတော့ဘူးเนาะဒီတိုင်းသုံးလို့အဆင်ပြေကျွန်တော်နည်းနည်းလေးများအောင်လုပ်ထပ်ပြီးတော့ရေးလိုက်ပါဦး Okay. ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာများလာများလာပြီဆိုတော့ကျွန်တော်တို့အနေနဲ့ paragraph ခွဲဖို့လိုလာပြီပေါ့เนาะ paragraph ခွဲဖို့လိုတယ်ဥပမာကျွန်တော်၃ဘိုက်ကိုခွဲလိုက်เนาะစာပြီးတော့ကျွန်တော်တို့ကအဲ့ဒါလေးကိုစမ်းကြတော့ကျွန်တော်တို့ဒီမှာ paragraph ခွဲပြီးပြီးတော့ကျွန်တော်တို့ကဒီမှာဖွင့်ကြည့်ရအောင်နော် paragraph exercise ဝင်ဟာလေးကိုကျွန်တော်ဖွင့်ကြည့်ပါမယ်နော် sorry ကျွန်တော်တို့ဒီဟာလေးကိုခွဲဝင်ဖွင့်ကြည့်ရအောင်နော်အဲ့တော့ဒီမှာပြဿနာစတက်ပြီပေါ့နော်ကျွန်တော်ဒီမှာကကျွန်မဒီမှာ paragraph ခွဲခဲ့တယ် line ချရတာနဲ့ဒီမှာကြည့်ကျွန်တော် html page ကဘလို့မှကိုစာကြောင်းမကျော်ပါဘူးဖြစ်ပါတယ်နော်ဆိုတော့အဲ့ဒါဘာကြောင့်လဲဆိုတော့ html ရဲ့သဘောတဘာဝအရာဖြစ်ပါတယ်နော် html ကကျွန်တော်တို့ဟိုကဘာနဲ့ဟိုမှာနော်ကျွန်တော် presentation file မှာကျွန်တော်ပြောခဲ့လို့ပဲနော်ကဘာနဲ့တော့လူတွေကြည့်လို့ရအောင်ပေါ့ပေါ့ပပနဲ့နော်မြန်မြန်ဆန်ဆန်ကြည့်လို့ရအောင်လောက်ထားတဲ့ technology တစ်ခုဖြစ်တဲ့အတွက်ตุ๊มาเจอเรา rich formatting လို့ခေါ်တယ်ကျွန်တော်တို့ဒီ walk တို့ပါ a0 တို့ပါရိုက်လို့ရှင်ရှင်နေကျွန်တော်တို့ enter တွေပါ copy သုံးလို့ရတယ်ဗောနော် a0 တော့မဟုတ်ဘူး walk ပေါ့နော်စာရေးပါရိုက်လို့ရှင်အဲ notepad တို့ပါတော့မလေးရိုက်လေးရပါအဲ့တော့ကျွန်တော် html ကျတော့အဲ့လိုမျိုးမရပါဘူးနော် paragraph ခွဲခြင်းလို့ရှင်ကျွန်တော်တို့ကဘာတော့သုံးရဆိုတော့ btag ကိုသုံးရပါတယ်နော်ကျွန်တော် btag ကဒီလိုပေါ့နော် b နဲ့စရတယ် b နဲ့ဆုံးပါတယ်အဲ့တော့ကျွန်တော်တို့က btag ကိုဘယ်လိုရေးရလဲဆိုတော့အဲ့စာတွေကိုအပေါ်ကနေ btag ကို web လုပ်ပေးရတယ်ကျွန်တော် paragraph ခွဲခြင်းတဲ့စာတွေပါနော် btag ပါနော်အဲ့ဆိုကျွန်တော်ကထုံးစံနိုင်မယ်ဒါက btag ကဒီ set test က btag တွေရောက်နေပြီဆိုတော့ဒါကို select မှတ်ပြီးတော့ tab ရေးလိုက်နော် sorry ဒါ select မှတ်ပြီးတော့ tab ရေးရမယ် sorry အမရဘူးဆိုရင်ရပါတယ်တော့မရှိဘူးကျွန်တော်ဒီရေးရ okay ဟုတ်ပြီသူကတစ်ဆက်တည်းဖြစ်နေတော့ပါအဲ့တော့ကျွန်တော်တို့ကဒါကိုလေ btag btag နဲ့ရေးလိုက်မယ်ပြီးတော့ btag တက်ထည့်လိုက်ပါမယ်နော် paragraph တက်တယ်ထည့်လိုက်ပါမယ် paragraph တက်တယ်ထည့်လိုက်ပါမယ်နော်အဲ့တော့ပြီးတော့ကျွန်တော်ဒီမှာ paragraph ပေါ့ paragraph တက်ထည့်ပြီးတော့ကျွန်တော်ကဒီမှာ paragraph နဲ့ပြန်ပိတ်လိုက်ပါ okay ဆိုတော့အဲ့ဒါလေးကိုကျွန်တော်က save လုပ်လိုက်ပါမယ်နော် control s ဒါမှမဟုတ် command s ပါပြီးတော့ result လေးကိုကြည့်ကြည့်ရွှေ့ရှင် paragraph ဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်